ဒီနေ့တိုင်းပြည်မှာတွေ့ကြုံနေရတဲ့အခြေအနေဟာကျွန်တော်တို့ຫນွေဥတော်လှန်ရေးຫນွေဥတော်လှန်ရေးဟာ၃နှစ်တည်းကိုရောက်ရှိလာပါပြီ၃နှစ်ပြည့်တော်မှာဖြစ်ပါထိုကာလတည်းအောင်တိုင်းသူပြည်သားတို့ရဲ့မဆုံးမနှစ်သောစိတ်နဲ့အမှန်တရားဘက်ကယက်တီမှုဒါကြောင့်မလို့တမနီဦးအားလုံးမင်္ဂလာပါ MK မြန်မာမှကြိုဆိုပါရစေကျွန်တော်တို့ရဲ့ရှင်နေဟာဆိုရင်နေ့စဉ်ຫນွေဥတော်လှန်ရေးနဲ့ပတ်သက်တဲ့တရင်တို့တရင်ကောင်တွေကိုတင်ဆက်ပေးနေတာမို့ကျွန်တော်တို့ရဲ့ရှင်နေလေးကိုစခရလေးလုပ်ပေးအပိုက်တင်တိုင်းသိရအောင်ဘေးနားကနိုတီခေါင်းလောင်းလေးကိုပါနေပေးခဲ့ပါနော်ကျေးဇူးသူများကိုအထူးပဲကျေးဇူးတင်ပါတယ်ဝင်းတင်စိတ်ဝင်းတင်ပြောခဲ့တဲ့စကားလေးရှိတယ်တိုင်းသူပြည်သားဆိုတာကွာတိုင်းသူပြည်သားဆိုတာကအမှန်တရားဘက်ကနေပြီးတော့သူတို့တတိရှိရှိယက်တီနေကြတယ်အမှန်တရားနောက်ကိုမလိုက်ဘူးအမှန်တရားဘက်ကယက်တီတယ်ဒါဆိုရင်တိုင်းသူပြည်သားရဲ့တောင်းကကြည်ပြီအဲ့တိုင်းသူပြည်သားတွေအဲ့အမန်တရားဘက်ကယက်တီလာတယ်အမားတရားကိုအမားတရားနောက်လိုက်မလုပ်တော့ဘူးအမားတရားဘက်ကမယက်တီတော့ဘူးဆိုရင်တိုင်းသူပြည်သားတွေကိုလွတ်မြောက်အောင်ကြိုးစားကြတဲ့ခေါင်းဆောင်ခေါင်းတွေတနည်းနိုင်ငံ့အရေးကိုလိုလားကြတဲ့အသိပညာရှင်အတတ်ပညာရှင်တွေနော်ထိုအသိပညာရှင်တတ်ပညာရှင်တွေကနှလုံးသားကြီးကြီးနဲ့နှလုံးသားကြီးလို့လည်းတိုင်းပြည်ကိုဆောင်ရွက်တာပေါ့နော်တိုင်းပြည်ကိုဆောင်ရွက်တယ်ဆိုတာလေနှလုံးသားကြီးကြီးနဲ့ငါတို့တိုင်းသူပြည်သားတွေဟာဒီမတရားမှုဘေးအောက်ကနေလွတ်မြောက်ပါစေအဲ့တော့တိုင်းသူပြည်သားတွေအားလုံးကလည်းအမှန်တရားကိုမျက်နှာလာကြပြီအမှန်တရားကိုသိမြင်အောင်လည်းပဲနော်နိုင်ငံမှာခေါင်းဆောင်အဆက်ဆက်ဟာထိုအမှန်တရားသိမြင်အောင်စူးစမ်းခဲ့ကြထိုအမှန်တရားကိုအာဏာရှင်စနစ်အောက်မှာနေထိုင်ရတာဟာမကောင်းဘူးကိုယ်ကိုယ်တိုင်ပြည်သူလူထုကရွေးချယ်တဲ့ပုံကိုယ်တွေကတိုင်းပြည်ပေါ်မှာနိုင်ငံရေးစနစ်မှန်တွေဥပဒေကောင်းနေနဲ့နော်ပညာရေးကျန်းမာရေးလူမှုရေးအစအစာစီးပွားရေးစနစ်ကောင်းနေနဲ့နော်ရေးဆွဲပြဋ္ဌာန်းပြီးအုပ်ချုပ်တဲ့ဥပဒေကောင်းတွေပေါ်ထွန်းလာအောင်တိုင်းသူပြည်သားတွေရွေးချယ်တဲ့ပညာတတ်တွေစိတ်ကောင်းရှိပညာတတ်ကြတဲ့နော်နိုင်ငံအရေးသမားတွေတနည်းပြောရင်တော့နိုင်ငံရေးသမားလို့ပြောလို့ရှိလို့ရှိရင်ကိုကိုဂျိုးကိုဖယ်ထားပြီးတော့မှကိုတိုင်းပြည်နော်ကိုဘာသာကိုလူမျိုးဆိုတာတဲ့ကိုနိုင်ငံအတွင်းမှာရှိကြတဲ့နော်လူမျိုးမျိုးဘာသာမျိုးလူမျိုးစုကြီးငယ်မျိုးတို့ရဲ့ချမ်းသာဒုက္ခကိုလိုလားတဲ့ဆင်းရဲဒုက္ခကင်းစေခြင်းကြတဲ့ကိုအတ္တကိုခံစားမှုဆွတ်လွတ်ပြီးဂျိုးစားတဲ့ပုံကိုဒါနိုင်ငံအရေးသမားနိုင်ငံရေးသမားလို့ဆိုတာပါအဲ့တော့နိုင်ငံရေးသမားဆိုတာကိုကိုဂျိုးအတ္တကိုကြည့်သူတွေမဟုတ်ပါဘူးထိုနိုင်ငံရင်းသမားတွေကဥပဒေကောင်းတွေကိုပြုပြင်ပြီးတော့မှတိုင်းပြည်ကိုအုပ်ချုပ်တဲ့စနစ်ကောင်းတွေပေါ်ထွန်းလာအောင်စူးစမ်းအထောက်ပြကြတယ်သူတို့ကောင်းတွေအများကြီးပဲကျောင်းသားလူငယ်တွေအများကြီးစူးစမ်းခဲ့ကြတယ်ခေတ်ဆက်ဆက်သွေးမြေကြခဲ့ကြတယ်အဲ့မှာယနေ့စံပြုတ်လောက်တဲ့ယနေ့ငါတို့ရဲ့နိုင်ငံခေါင်းဆောင်ယနေ့ဒမိုင်းတော်ဦးစန်းစုကြည်ပေါ့နော်အဲ့တော့ကိုယ့်ရဲ့အမြဲတမ်းဦးစင်းတို့ပြောပါအမျိုးသမီးတွေဟာကိုယ့်ခင်မုန်းကိုစွန့်ခဲ့တယ်ကိုယ့်ရင်နိုင်မွေးထားတဲ့သားတွေသမီးတွေကိုစွန့်နိုင်ခဲ့တယ်ဒါအရွယ်ကောင်းစဉ်အသက်40ကျော်လောက်မှာကိုယ့်ရဲ့ခင်မုန်းနဲ့ကိုယ့်ရဲ့သားတွေကိုဆွတ်လွတ်ပြီးတော့မှကိုတိုင်းပြည်အတွက်ဒီအာဏာရှင်စနစ်မဆိုတဲ့စနစ်မအောက်ကလွတ်ပြီးတော့တိုင်းသူပြည်သားတွေတကယ့်ကိုတရားမျှတမှုခံစားရအောင်ဓာတ်လူညီမျှမှုတွေရအောင်ဒါမှလွတ်လပ်မှုတရားမျှတမှုနဲ့ဓာတ်လူညီမျှမှုရှိလာမှလွတ်လပ်မှုရအောင်တနည်းပြောရင်ပေါ့နိုင်ငံတွင်းမှာမတိုင်းတဲ့ပြည်နယ်ဆိုပြီးရှိရတော့ခွဲခဲ့ကြတာပေါ့နော်လူမျိုးစုတွေရှိတယ်လူနည်းစုတွေရှိတယ်အဲ့တော့ဘာသာဝင်အများစုတွေရှိတယ်ဘာသာဝင်နည်းစုတွေရှိတယ်ဘာသာဝင်နည်းစီဖြစ်စေလူမျိုးစုနည်းစီဖြစ်စေဘာသာဝင်အများစုကအနိုင်မကျင့်တဲ့စနစ်လူမျိုးကြီးတာကလည်းအနိုင်မကျင့်တဲ့စနစ်အဲ့တော့လူမျိုးငယ်တယ်ဆိုပြီးတော့လေမတရားမလုပ်တဲ့စနစ်ထိုစနစ်တွေနော်လူမျိုးချင်းငယ်ဆိုတဲ့ထိုစနစ်ဆိုးတွေကွယ်ပပြီးတော့မှနိုင်ငံသားဆိုတဲ့စနစ်အောက်တစ်ခုအောက်မှာတိုင်းသူပြည်သားတွေဟာတရားမျှတမှုနဲ့လွတ်လပ်မှုအားလုံးလူမျိုးစုချင်းငယ်မျိုးလွတ်လပ်ဖို့အတွက်နော်ဘဝတွေနော်ကိုယ့်ရဲ့ခင်မုန်းတွေကိုယ့်ရဲ့အဆောင်ရောင်တွေဂုံသိက္ခာတွေဂုံတွေပေါ့နော်ထိုဂုံတွေကိုဆွတ်လွတ်ပြီးတော့သားတွေသမီးတွေကိုဆွတ်လွတ်ပြီးတော့တိုင်းပြည်တွေစူးစမ်းခဲ့ကြတဲ့ဓမ္မကြီးတော်ဆန်းစုကြည်တိုင်းပြည်တွေအရန်ကျေးဇူးကြည့်ပါတယ်ဒါကြောင့်မလို့ထိုအမှန်တရားကိုထိုမျိုးသမီးကိုယ်တိုင်ကျိုးစားအားထုတ်ခဲ့တဲ့အတွက်ကြောင့်မလို့မစွန့်တို့ကိုယ်တိုင်လည်းတိုင်းပြည်မှာအော်ငါတို့ဟာတကယ်ဒါရောက်ချားရင်းမှရည်ဖြစ်တယ်။သာသနာအတွင်းမှာအခုတိုင်းသူပြည်သားလူထုနဲ့စွန့်တင်ငန်းကြောင်းစည်းကိုသုံးဆောင်ခံစားပြီးတော့မှဒီအမှန်တရားဘက်ကမှငါတို့ကမရက်တည်ဘူး။အဲ့တော့ငါတို့ကပုံကိုပဲလိုက်တာမဟုတ်ဘူး။ငါတို့ NLD ပဲလိုက်တာမဟုတ်ဘူး။ငါတို့ NUG ပဲလိုက်တာမဟုတ်ဘူး။ငါတို့တိုင်းပြည်မှာဖြစ်နေတဲ့အမှန်တရားနဲ့အမှားတရား။အဲ့အမှန်နဲ့အမှားဆိုတဲ့အရာမှာအမှန်တရားပဲငါတို့ရက်ကိုရက်တည်တဲ့နဲ့အဲ့အမှန်တရားဘက်ကမရက်တည်ဘူးဆိုလို့ရှိရင်ငါတို့ရဲ့ယဟန်ဘောကကရုံးတုံးပြီးတော့တင်ငန်းဝိပြီးတော့သူများပေးတာကန္တာလူတန်းနဲ့ဘောကကဲကောင်းပြီငါတို့ကိုယ်တိုင်လည်းကိုရှင်းသီလာတွေစောင့်နေပြီးတော့အမှန်တရားပြောဆိုတဲ့ဘောဟာဘာလုပ်တော့မလဲအကျိုးမပြီးအချင်းဤဖြစ်တော့မှာဘောဆိုပြီးတော့ထိုကဲ့သို့သောနော်စိတ်ပိုင်းဆိုင်ရာနဲ့ဦးစင်းတို့ကိုယ်တိုင်လည်းပဲဒကမကြီးတော်ဆန်းစုကြည်တို့ကိုယ်တိုင်နော်ယနေ့မိခင်မျိုးသမီးတွေဆိုတာမိခင်စိတ်ရှိကြနော်တိုင်းပြည်ပေါ်မှာဒါကြောင့်မလို့မျိုးသမီးလူခွင့်ရေးကိုပြောကြတဲ့အားလုံးငါတို့တိုင်းပြည်တွင်းမှာကဘာရဲမှာရှိတဲ့သူတွေဒကမကြီးတော်ဆန်းစုကြည်ယနေ့ထောင်တွင်းအချင်းကြနေတယ်ချားသောနိုင်ငံကြီးတကြွလှူချားကြတဲ့တိုင်းပြည်မှာဘာသာမျိုးလူမျိုးမျိုးလွတ်မြောက်ခြင်းကြတဲ့ထောင်တွင်းအချင်းကြနေကြတဲ့
အမျိုးသမီးတွေကိုကိုစားပြုပြီးတော့ဓမိုက်တော်ဆန်းစုကြည်တို့အမျိုးသမီးတို့လို့အားလုံးပေါ့နော်ဒါကျွန်တဲ့အမျိုးသားဘာသာရေးဆရာအားလုံးပေါ့လွတ်မြောက်ကြပါစေဆိုတော့နော်အဲ့တော့နော်ဆုတောင်းပွဲလေးတွေကမ်ပိန်းလေးတွေကိုနော်လှုပ်ဆောင်တာဓမိုက်တော်ဆန်းစုကြည်နဲ့ပတ်သက်ပြီးတော့လှုပ်ဆောင်တာနည်းတယ်လို့ဦးစင်တွေ့မြင်ရပါတယ်ဒီသုံးနှစ်တာကာလအတွင်းမှာကျန်တာတွေကလှုပ်ဆောင်ကြပါတယ်ယနေ့အခုဆိုကြပါစို့အခြားဘွဲ့စီတွေမှာကြီးကြတဲ့ဓမိုက်တော်ဆန်းစုကြည်နဲ့မကျန်တဲ့နိုင်ငံရေးကျင်းသားတွေလွတ်မြောက်ဖို့အတွက်ဆန္ဒပြုမေတ္တာပို့တာဆုတောင်းတာတွေလုပ်ကြတယ်တိုင်းပြည်တွင်းမှာရှိကြတဲ့တိုင်းသူပြည်သားတွေလည်းအော်ငါတို့တော့တိုက်ပြည်ရဲ့မိခင်ဖြစ်တယ်ဓမ္မိုက်တော်ဆန်းစုကြည်ဟာယနေ့အော်တိုက်ပြည်တွေကောင်းအောင်လုပ်ပဲ1990ရွေးကောက်ပွဲမှာအနိုင်ရပြီးနောက်ပိုင်းမှာလည်းထောင်သွင်းခြင်းကြခံရတယ်လွတ်လာလို့တိုက်ပြည်တွေကောင်းအောင်လုပ်မယ်ကြံငါအချီသေး20တောင်မတိုင်သေးဘူးယနေ့အာနာလုပြီးတော့အချုပ်ထောင်ထဲရောက်သွားချဒါကြောင့်မလို့တိုက်ပြည်ကိုကောင်းစေခြင်းနဲ့ထိုသူတော်ကောင်းတို့ရဲ့စိတ်နေစိတ်ထားတွေဓမ္မိုက်ရတော့အမြဲတမ်းပြောပါတယ်နော်ကျွန်မကသူများတွေကတွေ့တိုင်းပြောတယ်တဲ့နော်တော်ဆန်းစုကြည်ကတိတ်ဆွတ်လွတ်တာပဲလို့တိတ်အနစ်နာခံတာပဲလို့ဒီလိုတွေပြောလာတဲ့ခါမှာကျမစဉ်းစားတယ်။ဘာစဉ်းစားလဲဆိုရင်ကျမအနစ်နာခံတာမဟုတ်ဘူး။ကျမဆွတ်လွတ်တာမဟုတ်ပေါ့။ကျမရွေးချယ်တာ။ဘာလို့ရွေးချယ်တာလဲဆိုတော့ကျမသားနဲ့ကျမယောက်ျားတွေကဥပဒေကောင်းတဲ့နိုင်ငံဒီမှာနေရတာမို့လို့နော်တရားမျှတမှုရှိတယ်။ဓာတ်နှုန်ညီမျှမှုလည်းရှိတယ်လွတ်လပ်မှုလည်းရှိရယ်။သူ့ကြိုးစည်းဝါးကတော့သူ့ကြိုးစားရင်ကြိုးစားသလောက်ရရှိမှာပဲလို့ကျမဒီလိုလက်ခံတယ်။အနိုင်ကျင့်မဲ့လူမရှိဘူး။ကျမတို့အခုမြန်မာနိုင်ငံမှာတော့တွေ့ကြုံနေရတာကဗုဒ္ဓဘာသာထွန်းကားတဲ့ဗုဒ္ဓရဲ့အကြောင်းအကျိုးကိုညွှန်ပြတဲ့နော်လူကိုဆင်းရဲဒုက္ခဖြစ်စေတဲ့အကြောင်းတရားတွေအကုသိုလ်တွေပယ်ချဖို့ကုသိုလ်တရားတွေကိုကျင့်သုံးဖို့ဒီလိုဟောကြားတယ်အခြားဘာသာတွေမှာလည်းအသိပညာနဲ့မေတ္တာတရားကိုသင်ကြားကြပါလျက်နဲ့ဘာသာများစွာအဲအဆုံးအမတွေနဲ့သင်ကြားကြပါလျက်နဲ့တိုက်ပြီးပါအာဏာရှင်စနစ်နဲ့အုပ်ချုပ်နေတဲ့အခါမှာဒဏ်လူညီမျှမှုတရားမျှတမှုလွတ်လပ်မှုမရှိတဲ့ငါ့ကိုမွေးဖွားခဲ့တဲ့ဇာတိချက်ကျွေမွေးရနိုင်ငံဖြစ်တဲ့ငါ့နိုင်ငံမှာဒီမတရားမှုတွေချုပ်ငင်းဖို့ဒီနိုင်ငံရေးစနစ်မှာချုပ်ငင်းဖို့အတွက်ငါစူးစမ်းပြီးလှုပ်ဆောင်မယ်အဲ့အတွက်ငါအသက်ပြတ်လဲခံရနိုင်တယ်အသက်ပြတ်ခံရနိုင်တယ်ဆိုမှဒီပရင်ရေးခဲမှာပေလော့အောင်ဒီဝိုင်းပြီးတော့ရိုက်တက်လှုပ်ချံခဲ့ကြတယ်မဟုတ်ဘူးလားအများကြီးပဲတော့ထိုးချင်းရီကိုကြော်ပြတ်ပြီးတော့ဒကမကြီးကယနေ့အသက်88နှစ်ပြည့်ပြီ89နှစ်တည်းမှာဒါလည်းယနေ့ထောင်ထဲမှာပဲတိုင်းပြည်အတွက်ဒီလိုစူးစမ်းအားထုတ်ကြတဲ့စိတ်ဓာတ်ပေါ့နော်အာဇာနည်ရနော်အာဇာနည်ရဆိုတာအကြောင်းဟုတ်ဒီမဟုတ်ဒီကိုနော်အမှားအမှန်ကိုပိုင်းခြားဝေဖန်ပြီးတော့အမှန်တရားဘက်ကရဲရဲရင်အသက်တည်ရှိခြင်းနဲ့ကို့ဘဝကို့အသက်ကို့နော်ကိုယ့်ရဲ့အကျိုးစီးပွားတွေကိုဆွတ်လွတ်ပြီးတော့လောကအတွက်ဆောင်ရွက်နိုင်လို့ဒေါအာဇာနီယာလို့အာဇာနီလို့ဒီလိုဆိုကြခြင်းဖြစ်ပါတယ်။အာဇာနီဆိုတာအမှားမှန်ကိုပိုင်းခြားသိတယ်။အမှားဘက်ကမရက်ဘူး။အမှားနောက်လိုက်မလုပ်ဘူး။အမှားကိုချိန်မဆောင်ဘူး။အမှန်နောက်လိုက်လုပ်တယ်။အမှန်ဘက်ကချိန်ဆောင်တယ်။နော်အမှန်တရားကိုမြတ်လို့တယ်။အမှန်တရားကိုဥထိပ်ပန်ဆင်တယ်။ဒီလိုစိတ်ဓာတ်နဲ့နော်ကိုယ်ကိုယ်တိုင်ကိုယ်ခံစားမှုတဲ့ကို့အကျိုးစီးပွားတဲ့ကို့အသက်အဝိင်စီးစိမ်တဲ့နော်တိုင်းသူပြည်သားတို့ရဲ့နော်အသက်အိုးအိမ်စီးစိမ်ငါဘာသာငါလူမျိုးဆိုတာနဲ့ငါတို့တိုင်းသူပြည်သားကမ္ဘာသူကမ္ဘာသားတို့ရဲ့အမှန်တရားအသက်အိုးအိမ်စီးစိမ်အတွက်ဘဝကိုဆွတ်လွတ်ရဲသောအသက်ကိုဆွတ်လွတ်ရဲသောနော်အကြောင်းမှန်ကိုကျင့်သုံးပြီးတော့အကြောင်းမှန်ကိုပယ်ဖျက်ရဲသောအယူမှန်ကိုပယ်ဖျက်အယူမှန်ကိုကျင့်သုံးပြီးတော့အယူမှန်ကိုပယ်ဖျက်ရဲသောအမှားတရားနောက်မလိုက်သောဒီလိုဆွတ်လွတ်စွန့်စားရဲတဲ့ပုံကိုယ်တွေကိုဒေါအာဇာနီရလို့ခေါ်တာပါဒါကမဲ့ဒကမကြီးကတော့ဘယ်တော့မှဆွတ်လွတ်တယ်လို့ဘယ်တော့မှအနစ်နာခံတယ်လို့မတွေးပါဘူးတဲ့သူရွေးချယ်ခဲ့တယ်တိုင်းသူပြည်သားတွေကိုလွတ်မြောက်စေချင်တဲ့စိတ်စေနာနဲ့ရွေးချယ်ခဲ့တယ်ဒီလိုရွေးချယ်ခဲ့တဲ့စိတ်စေနာသူ့စိတ်အတွက်တော့ချမ်းသာဒုက္ခရတာနော်လူတယောက်ဟာဆိုကြပါစို့လူတယောက်ကိုပေးကမ်းဆွန်ကျဲတယ်ပေါ့နော်သူစောင်းနေရေးခက်ခဲတွေကအေးအမိုးမလုံးတဲ့ဒုက္ခစားရမရှိတဲ့ဒုက္ခအခုဆိုရင်အညာဒေသမှာမိရှုခံရတဲ့ဒုက္ခနော်တိုင်းပြည်ကိုအုပ်ချုပ်ရမယ့်စစ်တပ်ကိုအကြောင်းပြုပြီးတိုင်းပြည်သူပြည်သားတွေပေါ်မှာအာဏာရှင်စနစ်နဲ့ရက်ဆက်စွာမိရှုတပ်ဖြတ်နေတဲ့ဒုက္ခနော်ဒီဒုက္ခတွေကနေပြီးတော့လွတ်မြောက်ပါစေဆိုကိုတက်နေမြပြည်တွင်းပြည်ပရှိတဲ့သူကနော်နော်စေနာအမျိုးမျိုးနဲ့ဦးဇင်းတို့စ조사ပြီးတော့နော်လှူဒန်းကြတယ်ပိတ်ကမ်းကြတယ်ထောက်ပံ့ကြတယ်အဲ့တော့ဆိုကြပါစို့လူတယောက်ကိုချမ်းသာစေချင်တယ်ဆိုရင်လူတယောက်ကိုဆင်းရဲဒုက္ခလွတ်စေချင်လွတ်စေချင်တဲ့စေနာကပစ်ဆိုရင်နော်လူညာကြီးကိုလူတထောင်တထောင်ကိုတသိန်းကိုတနိုင်ငံလုံးမှာရှိတဲ့တန်ပေါင်းများစွာကိုဒီမတရားမှုကလွတ်မြောက်စေတယ်ဒီဆင်းရဲဒုက္ခလွတ်မြောက်စေချင်တဲ့စိတ်စေနာနဲ့ပေးမယ်ဆိုရင်ပေးတဲ့ပစ္စည်းနည်းပေမဲ့စေနာအားကြီးလို့ကိုယ်စိတ်အတွက်အင်မတန်ကိုယ့်ကိုယုံကြည်မှုနဲ့ရည်ရင်မှုရွေးချယ်မှုမှန်ကန်တဲ့စိတ်တတ်အင်အားတွေရအဲ့တော့ဒီစိတ်ဓာတ်အင်အားတွေဟာပဲကို့ဘဝအခက်အခဲတွေကိုလွန်မြောက်နိုင်တယ်။နော်ကို့လူမျိုးစုအခက်အခဲတွေကိုလွန်မြောက်နိုင်တယ်။ကို့နိုင်ငံရဲ့ဒီမတရားမှုအခက်အခဲတွေကိုတော့ဒီစိတ်ဓာတ်အင်အားတွေကဖြိုချဖျက်ဆီးပစ်နိုင်တာကိုမတို့တိုင်းသူပြည်သားတွေသိမြင်နားလည်ပြီးတော့ပေးကမ်းတက်ဖို့လိုအပ်ပါတယ်။ဒါကြောင့်ပေးကမ်းတယ်၊လှူဒန်းတယ်ဆိုတာယနေ့ကထိန်ခင်းတယ်။နော်ဘာသာရေးရာဦးစင်းတို့ဒါတွေအများကြီးပြစ်မပြောချင်ပါဘူး။ပေးကမ်းတဲ့အခါမှာယဟန်သင်္ကန်းနဲ့အစင်ပြေပြီးတော့နော်ဆင်းရဲဒုက္ခလွတ်ပါစေ။အစားအသောက်နဲ့အစင်ပြေပြီးလွတ်ပါစေ။မတို့လူဒန်းနဲ့ဆုံးသင်္ကန်းကျောင်းစီကိုသုံးဆောင်ခံစားပြီးတော့ဗုဒ္ဓရဲ့အကြောင်းကျိုးကိုက်ညီတဲ့ဓမ္မတွေကိုနော်အာဂတိမလိုက်ဖဲနဲ့အမှန်တရားဘက်ကယက်တီရဲပြီးတော့မှအမှန်တရားတွေကိုတစ္ဆာဓမ္မတွေကိုမေတ္တာဓမ္မတွေကိုကိုကျင့်ဓမ္မတွေကိုနော်သူတို့ကိုယ်တိုင်လည်းကျင့်သုံးငြိမ်းချမ်းပြီးတော့မှသူများတွေကိုလည်းအမှန်တရားဘက်ကယက်တီရဲအောင်နော်အမှားတရားကိုကိုယ်ကိုယ်တိုင်မလုတ်တလို့သူများတွေအမှားတရားလုတ်နေရင်လည်းအဲ့အမှားတရားယက်အောင်နော်တတ္တိချီချီ
တားမြစ်ရဲ့စိတ်ဓာတ်တွေယုံကြည်မှုနဲ့နော်ရဲရဲမှုတွေပေါ်ပေါက်အောင်တင်ကြားပြသနိုင်ပါစေဆိုတဲ့စိတ်ဓာတ်တွေနှလုံးသားတွေနဲ့လှူဒါန်းနိုင်ဖို့လိုအပ်ပါတယ်အဲ့တော့အလူခံကကထိန်တင်ငန်းမဲ့အလူခံကဝါဆိုတင်ငန်းမဲ့အလူခံကကြောင်းမဲ့အလူခံကစိုးမဲ့အလူခံကယနေ့သုံးစရာဖုံကားမြင့်သည့်အရာပဲပစ္စည်းလေးပါကိုအလူခံကအလူခံပြီးတော့ကိုယ်ခန္ဓာကိုယ်အတွက်သုံးပါပူရှန်လာရင်မျှဝေပါအဲ့လိုမျှဝေပြီးတော့ကိုယ်တင်ကြားထားတဲ့အကြောင်းကျိုးကိုက်တဲ့ဓမ္မပေါ်မှာကိုယ်ကိုယ်တိုင်လည်းယဟန်တန်ခါတာမေသီလရှင်ဒီအားလုံးကနော်မတရားမှုဘက်မှာမလိုက်ဘူးမတရားတော့ကိုယ်စိတ်ထဲမှာဖြစ်လာရင်ဖြစ်လာတော့သိပြီးတော့ပယ်မယ်ပယ်ပြီးတော့မှငါတို့တိုင်းပြည်အတွက်ဘာသာမျိုးလူမျိုးမျိုးအတွက်ငါတို့နိုင်ငံတွင်းမှာရှိကြတဲ့သူတွေဒါငါတို့အိမ်ငါတို့မိသားစုဖြစ်တယ်ဒီအရာမှာမတရားမှုဖြစ်လာတယ်ဒီအရာမှာဆင်းရဲဒုက္ခဖြစ်လာတယ်ငါတို့ဒါကိုရပ်တောက်အောင်လုပ်ရမယ်ဒီလိုတွေးရမှာပါအဲ့တော့ဘယ်ဘာသာရေးဆရာဖြစ်ဖြစ်ဦးဇင်းတို့အများကြီးပြောတဲ့စကားရှိပါတယ်လက်မှာခူခိုက်တာပေါက်လာတယ်ဦးဇင်းတို့ငငယ်တော့ဦးဇင်းတို့မိဘတွေပေးတယ်ဥမာလေးဦးဇင်းတို့ဆရာသမားတွေပေးတယ်ဥမာလေးနော်လက်မှာခူခိုက်တာပေါက်လာတယ်အယိုးထီသွားပြီခူခိုက်တာအခုကတော့ဖြစ်ခဲ့ပါတယ်မဖြစ်တော့ပါနော်အဲ့ခူခိုက်တာပေါက်လာတဲ့အခါမှာကုသဆရာလည်းမရှိတော့ဆေးလည်းမရှိတော့နော်တအုပ်စုတော်မှဆရာတွေရောက်ဆိုတော့အင်မတန်ခက်ခြားခြားအဲ့တော့ဟိုဆေးလေးဆေးမီးတို့လေးနဲ့လောက်ကြအယိုးထီသွားပြီကမြို့သွားပြီခမရအယိုးထီသွားပြီဒီခူခိုက်တာဟာနော်ဒီအယိုးထီသွားပြီဆိုတော့ခမရဒီခူခိုက်တာဒီလက်တစ်စစ်ကိုမဖြတ်ရင်ခမရလက်ကောက်ကဖြတ်ရမယ်လက်မောင်းရင်ဖြတ်ရမယ်အဲ့ဒါမှခမရမဖြတ်ဘူးဆိုရင်တော့ဒီလက်တစ်စစ်မြင်ခမရအသက်တော်ဆိုတော့ဆုံးချုံနိုင်တယ်အညိုမိပြီးတော့အနာရင်းပြီးတော့ဆုံးမနိုင်တယ်အဲ့တော့ခမရဘာလုပ်မလဲဆိုတော့လူဟာကိုယ့်လက်ကိုဘယ်သူဖြတ်ချင်မှာတော့ကိုယ်လက်တစ်စစ်ကိုဘယ်သူမှမဖြတ်ချင်ဘူးဒါပေမဲ့ဒီခူခိုက်တာအသက်ကိုတောင်ဒုက္ခပေးလာမယ်လက်မောင်းတစ်ခုလုံးဖြတ်ရမယ်ဒုက္ခမျိုးဖြစ်လာမယ်ဆိုလို့ရှိရင်ဘာလို့ရမလဲလက်မောင်းတစ်ခက်လုံးနဲ့ဆိုင်လက်တစ်စစ်ဖြတ်ရမှာပေါ့အသက်ကိုတော့အန္တရာယ်ချလာမယ်ဆိုရင်ဒီလက်တစ်စစ်ဟာကိုယ့်လက်ကိုဖြတ်ပြရမှာပဲဒါဟာဒါတိယမတရားပဲဒါဓမ္မတော်တော်မဟုတ်ဘူးဒါအမှန်တရားမဖောက်မပြန်မှန်ကန်တဲ့အမှန်တရားပဲဒါလောက်ကြရမယ်